General go debata long queka sama piro. Nagulu chema, Simpian Tamia knit in Nima. Na Bayman of La Yao piro. Jan Mama, Pio Xun. Na, would you now Lampia post on Peter Tower Piat can you bone to go or D Kaba assess tunta basido. Amen. Yaptang go leve, Yishu Namane, Josovare. Nabiro. Online ကနေတရားနာကြတဲ့ဓမ္မမိတ်ဆွေများအားလုံးကိုလည်းပဲအထူးကျေးဇူးတင်တယ်။နောက်ဖိတ်ခေါ်ပါတယ်။ဒီကနေ့ကျွန်တော်တို့ကြားနာရမယ်တရားဒေသနာကတော့နော်မင်္ဂလာတရားတော် The Beatitude နော်လွန်ခဲ့တဲ့အပတ်ကအဆက်ဖြစ်မယ်။ဒါကြောင့်မလို့ကျမ်းပိုက်ကိုကျွန်တော်တို့အားလုံးမဖတ်တော့ဘူးကျွန်တော်ပဲဖတ်တော့မယ်နော်အားလုံးကဖတ်ပြီးပြီဆိုတော့ဒီတစ်ခေါက်တော့နည်းနည်းတက်တာအောင်ဒီနေ့ကျွန်တော်တို့ကျမ်းနာမယ်နော်တမန်ကျမ်းစာကတော့ရှင်မာသက်ခရစ်ဝင်ခန်းကြီး9အငယ်3နော်သခင်ယေရှုကိုယ်တိုင်မိန့်တော်မူတဲ့စကားဖြစ်တယ်စိတ်နှလုံးနှိမ်ချသောသူတို့သည်မင်္ဂလာရှိကြ၏အကြောင်းမူကားကောင်းကင်နိုင်ငံတော်သည်ထိုသူတို့နိုင်ငံဖြစ်၏ Blessed are the poor in spirit for theirs is the kingdom of heaven ဖတ်ကြားတော်ကျမ်းဖြင့်ရောက်တိုင်းကိုဖျားရှင်တည်တံကောင်းကြီးပေးပါစေအာမင်စိတ်နှလုံးနှိမ်ချတော်သူဟာမင်္ဂလာရှိတယ်စိတ်နှလုံးနှိမ်ချတယ်လို့ပြောတဲ့အခါမှာစိတ်နှလုံးနှိမ်ချတယ်ဆိုတာဘာလဲလို့ကျွန်တော်တို့ဆွေးနွေးတဲ့အခါမှာဝိညာဉ်ရေးရမှာအင်မတန်မှဆင်းရဲနှုံချတဲ့လူတွေဖြစ်တယ်ဆိုတဲ့အကြောင်းကျွန်တော်တို့ပြောပြီးပြီအခုနည်းနည်းပြန်ကြော့မယ်ဝိညာဉ်ရေးရမှာငါဝိညာဉ်နဲ့ပြည့်ဝတယ်ငါဘောနဂန်ဖြစ်တယ်ခရိယန်ဖြစ်တာကြာပြီဟာနော်တချို့ဆိုရင်ကျမ်းစာတော်မှကဘာဦးကျမ်းကနေဗျာဒိတ်ကျမ်းထိဖတ်တာအခောက်10ခါတောင်ရှိပြီစသည်ဖြစ်ပါလေကျွန်တော်စိတ်ထဲမှာအဲ့ဒါလိုရှိရင်ဝိညာဉ်ရေးရမှာချမ်းသာသူဖြစ်နိုင်တယ်ဆိုတဲ့အကြောင်းကျွန်တော်ပြောပြီးပြီဝိညာဉ်ရေးရမှာချမ်းသာတဲ့စင်ရဲတဲ့လူဖြစ်ရမယ်ဝိညာဉ်ရေးရရင်နဲ့ပတ်သက်ရင်ကျွန်တော်ကျမဟာအင်မတန်အားနေပါတယ်ဖြစ်တဲ့အတိုင်းမဖြစ်နိုင်သေးဘူးရောက်တဲ့အဆင့်ကိုလည်းမရောက်နိုင်သေးဘူးလို့ကိုအမြဲတမ်းအားငယ်ပြီးတော့အားငယ်ရာကနေကိုရောကျွန်တော်ကျမကိုမဆပါလမ်းပြပါလို့အမြဲတမ်းတန်းတတဲ့စိတ်နှလုံးသားသည် the poor in spirit နော်စိတ်နှလုံးဝိညာဉ်ရေးရာဆင်းရဲသူဖြစ်ကြောင်းကျွန်တော်လွန်ခဲ့တဲ့အပတ်ကပြောပြီးပြီအခုကျွန်တော်ပြန်သတိရအဲ့တော့သခင်ယေရှုအဲ့ဒီအကြောင်းကိုလူတွေနည်းနည်းပို့ပြီးတော့ရှင်းသွားအောင်ဆိုပြီးမှသူကဥပမာတစ်ခုနဲ့ရှင်းပြတယ်အဲ့ဒါပါလေလူနှစ်ယောက်တို့သည်တဲ့ဆုတောင်းပတနာပြုခြင်းငါဗိမာန်တော်သို့တက်ကြ၏တယောက်ကဖာရိရှဲဖြစ်၏တယောက်ကအခွန်ခံဖြစ်၏တဲ့ဖာရိရှဲသည်တယောက်တည်းရက်လျက်အိုးဖျားသခင်အနိုင်အထက်လူယူခြင်းမတရားသဖြင့်ကျင့်ခြင်းသူမယားကိုပြစ်မှားခြင်းအပြစ်ရှိတဲ့ကဲ့သို့အကျွန်ုပ်၌မရှိသောကြောင့်ကျေးဇူးတော်ကြီးလာပြီအကျွန်ုပ်ဒီ9ရက်မှ2ရက်အစာရှောင်ပါ၏ဥစ္စာရှိသမျှကို10ဖို့တဖို့လှူပါ၏ဟူ၍ဆုတောင်းပတနာပြု၏အခွန်ခံမှုကအဝေးကရိုက်၍ကောင်းကင်သို့မျောမကြည့်ဝွန့်ပဲရင်ပတ်ကိုခတ်လျက်အိုးဖျားသခင်အပြစ်များသောအကျွန်ုပ်ကိုတနာခြင်းကရုဏာစိတ်ရှိတော်မူပါဟုဆုတောင်းလေ၏ငါဆိုသည်ကထိုသူသည်အပြစ်ပြေလျက်မိမိအိမ်သို့သွား၏ဖာရိရှဲမူကအပြစ်မပြေ
အကြောင်းမူကားကိုချီးမြှောက်တော်သူမည်သည်ကားနှိမ်ချခြင်းသို့ရောက်လတံကိုနှိမ်ချတော်သူမည်သည်ကားချီးမြှောက်ခြင်းသို့ရောက်လတံဟုမိန့်တော်မူ၏ဒါသခင်ရှုပြောတော့နော်ဖာရိရှဲကဘာလုပ်လဲဟာခတ်ကြွားပဲမတ်တရလိုက်တယ်အပေါ်ကိုမော့လိုက်တယ်သူ့ကိုသူအရန်ပဲအပြစ်ကင်းစင်တယ်နော်ဝိညာဉ်ရဲ့မှာရန်ပြည့်သွားတယ်လို့တားထင်ထားတော့ဖះကိုလည်းပဲရဲတင်းရင်ဆိုင်တဲ့သဘောနဲ့အပေါ်ကိုမော့လက်ကိုလည်းမြှောက်ပြီးတော့အာရပါရသူဆုတောင်းတယ်သူဘာတောင်းတယ်လဲသူများပစ္စည်းကိုကျွန်တော်မလုပ်ဘူးမတရားတာလည်းမလုပ်ဘူးသူများသားများကိုလည်းကျွန်တော်မပြုတ်ခြင်းဘူးတဲ့အဲ့ဒါလိုမကောင်းတဲ့အရာတစ်ခုမှကျွန်တော်မလုပ်တဲ့အတွက်ကြောင့်ဖះရှင်ကိုကျေးဇူးတင်တယ်ကြွားတာနော်အကြီးကျယ်ကြွားနေတာနောက်တော့ဗာပြောသေးလဲကျွန်ုပ်ဒီ9ရက်မှ2ရက်အစာရှောင်ဤတဲ့ဟာအဲ့ဒါမှပိုကြွားသေးတယ်သူတို့ဂျူးလူမျိုးတွေရဲ့ထုံးစံအတိုင်း Judaism ဂျူးဘာသာအရာသူတို့သတ်မှတ်ထားတာတပတ်မှတစ်ကြိမ်အစာရှောင်ရမှာဒါပေမဲ့သူကဘာပြောလဲ2ကြိမ်တောင်ရှောင်တယ်တဲ့ဟာပူတောင်ပူသေးတယ်ကြွားသလားမမေးနဲ့နောက်ဘာပြောသေးလဲကျွန်တော်မှရှိတဲ့အလုံး10ဖို့တစ်ဖို့ကိုလည်းအလူမှန်ပေးတယ်ဟာသူဘာလုပ်နိုင်တယ်သူဘာတက်တယ်ဘာလုပ်တယ်ဆိုတာတွေကိုအကြီးအကျယ်ဘုရားရှိမှသူကြွားတယ်ဘုရားသခင်ရှိမှကျွန်တော်ဒါတွေကပြောစရာမလိုဘုရားသိတယ်ဒါတွေကိုပြန်ပြောခြင်းဒီဆူတောင်းတဲ့မှာပြန်ထည့်တာဟာဒါကြွားတဲ့သဘောဖြစ်တယ်သခင်ရှိရတော့ပြောခြင်းလားနော်စင်းရဲတဲ့ဝိညာဉ်မရှိဘူးအယံပဲဝိညာဉ်ရေးရမှာချမ်းသာနေတဲ့ပုဂ္ဂိုလ်ဟာသူအဆဆရရအယံတော်တဲ့လုံနိုင်တဲ့ရှိတယ်ဆိုမှသူဒါကြွားတယ်အဲ့တော့သခင်ရှိရဘာပြောလဲနောက်ဆိုနေကုန်းချုပ်ပါအဲ့ဒီဖာရိရှဲဟာတဲ့အပြစ်မပြေဘူးတဲ့သူဆုတောင်းတာတက်ခုမှဖခင်ကလက်မခံဘူးသူရဲ့အပြစ်တွေအဲ့ဒီကြွားလိုက်တဲ့အပြစ်ကိုကြံတဲ့အပြစ်တွေအားလုံးလည်းပဲမပြေဘူးဆုတောင်းမပြေဘူးဘာကြောင့်လဲမာနနဲ့ငါဆိုတဲ့မာနနော်တခါလဲဂုံယူဝင့်ကြွားမှမောက်မာတဲ့စိတ်ဘဝင်မြင့်တဲ့စိတ်တွေနဲ့ဆုတောင်းတာဘုရားသခင်မကြိုက်ဘူးဘုရားကြိုက်တာကဟိုဘက်ကကျွန်တော်ပြောပြပြီဘုရားသခင်နေတဲ့နေရာ2နေရာရှိတယ်နော်ငါဒီအမြင့်ဆုံးသောတန့်ရှင်းရာမှာငါနေတယ်တဲ့နောက်တစ်ခုကသူဘယ်မှာနေလဲဆိုရင်နှိမ်ချတဲ့စိတ်နှလုံးသားရှိတဲ့လူအထဲမှာလဲငါနေ၏တဲ့အဲ့တော့ဖာရိရှဲရဲ့နှလုံးသားထဲမှာဖျားမရှိဘူးသူကသူတော့အရန်ပြေဝတယ်ဗောပြည့်စုံနေပြီတို့တော်လည်းပဲဖျားရဲ့အမြင့်မှာတော့0ဖြစ်နေတယ်အဲ့တော့ဆုတောင်းမပြည့်တဲ့အပြင်သူ့ရဲ့အပြစ်လည်းပဲခွင့်လွတ်ခြင်းမရှိဘူးတဲ့ဖခင်ကခွင့်မလွတ်ဘူးလားအပြစ်ပြည့်တယ်ဆိုတာခွင့်လွတ်တာပြောတာအပြစ်မပြည့်တော့ခွင့်မလွတ်ဘူးအဲ့တော့နောက်တစ်ယောက်အခွန်ခံကြတော့ဗာလဲအပေါ်ကိုတော့မမော့ကြည့်ရဘူးတဲ့နော်ကောင်းကင်တို့မျောမကြည့်ဝွန်ပဲတဲ့ရင်ဘတ်ကိုတီးပြီးတော့တအားပဲစိတ်နာမှာသူ့အပြစ်ကိုသူတီးတာစိတ်နာတအားပဲနော်စိတ်ရင်ဘတ်ကိုတီးပြီးတော့အိုးဘုရားသခင်အပြစ်များသောအကျွန်ုပ်ကိုတနာခြင်းဂရုဏာစိတ်ရှိတော်မူပါဒီစကလုံးလေးအရာပဲချစ်စရာကောင်းတယ်ဘာဖြစ်လို့လဲဒီမှာကြည့်လိုက်ပါအပြစ်များသောအကျွန်ုပ်ကိုသူဘာမှမပြောဘူးစကားပလင်လည်းမခံဘူးသူသိတာပါလေသူ့အပြစ်ပဲသူသိတယ်သူ့အပြစ်ကအယမ်းများတဲ့အတွက်ကြောင့်ဖျားသခင်ခွင့်လွတ်ပါလို့တောင် तू မတောင်းဘူးကျွန်တော်အပြစ်တွေရမ်းများတဲ့ကိုတော်ခွင့်လွတ်တော်မူပါလို့တောင် तू မပြောရဲဘူး तू ဘယ်လိုပြောလဲအပြစ်တွေများလွန်အားကြီးလို့ကိုတော်တ
Tanare say glacier mubare. Quillabaro mabiona, Tana say glacier mubare. Oh, the gecko, a pico, two a pico, the game mean biro, two pico to tea the boy. Payata can say Madala Miare a pietra chamalo, Payata can quillabalo, down port down ma, then ba malalo to sensare. Babylole, to a con candy. A con cancer a tax collector. Any a con cancer, a go kidnap to boo. I go to my tax return, low jare mulla. Tax return a tax cow jare. Oh, the my tax cow there, so a tax cow that damn you name to boo. Yoma kedonga, a con cansura, Julu mudia, a monson. Number 8, Yoma sora. Tasudi to Piago, Macoque, attention to Piago, Macoque at the John, Julia, Longwa Trogo, a Timian Tede. Tajam, Yoma Soyaga, Trogo, the Ocho, the Poor so tirable. Aro, Etalo, Trogo, the Ocho Tede, Payame, Diame, Yotu, Sinturi, Goqueni, Di Lurigo. Attente, a miente from Mone Jarema. Yoma Asoya Sima. One time, a low dead loose so yen, Bob Europe, Yosia machine. Losia low the long yard jarema, Yoma Asoya ye one time pine, a low palo that, Badalo de a concow like did. A concow that come out yo cow mona mobu. A soya got $9 cow cayenne through a $6 cow pido, $9 go 8 hema terra. A young chanta matka jwe wajar tax collector di akunkania. Etalo mataya the pit time to be that go she machishi a main etalo cowde to jump a yantra mojar. Ero di kongale tire to bow to tire. To lay etalo low me that pitch in the pime. Era jump 2 years low zatego pian senza like the kama. Paya jong le yaw payago yimsan yero. Two people to Titwara. Oh, Naha Pishire. Oh, Narola, Nasedola Gauda. Oh, sorry. Die Dilo Ponzamune Piata King, now couldn't balu down of Pibamala. Two name Jean or Maquimaluchimbu. Era Jamulo. Oh, Piata King, Janoye Pigo, Quillo Domubalu to Madambu. Janoye Pitia Mia long Agilo. Tana sigli shiro muba. Tana kayuna tedo muba. The gecko ning chare sup down jinso erano. Quello ba su the sagaron to matum yebu. Quello nine do a pay up ye de. Tana ye no to quello nine. Matana ye le, matanaimu, papule, jano a pipe. Go tine cooka, go pineco, cambu. Eh. Dilo name chare, nalong da leo. Takin Yeshua, yan the bojar, paya the bojar. Tajam to Babule. Todo the apipi, mimi into piantoa e. So down piede. To piego quello la bibiatakia. Matabu, Okoro, Janoya piti miano agire. Quello balo, to Matabu, Tanaba, lube pure like it. Payatica, Tana like it. Tana like of Apile, Apicule, quello like it. Taja, todo the apipi, a mimi into piantoa e. Todo the apic quello chingo, Kanya bido, mimi engo, popaso piantoa e. Chitongi go no monomaro. Janori Korean bata di name chato bata pide. Wa jobro go maude bata mapiabu. The Chokrian the Arago matibena, a chiche lepti lemoni, dampiro ojare, alumobu. Janori payago gilaili. A mean so many di payaga. Payaba, Nadi a mean song, a tan shin song tana mangandire. Dutiaka, nature and the Londare Mangani. Let me deep yap, Payatigan to Purazaga, Mandalama Mandulas, let it Genogia. The key shudi Gongin bone seizing along go take biro.
Mijigo di lubawa to a can you like it. Muide kama bayen a madam to Mamuebu. That he a madam to Mamuebu. Pemamuele, the two a mamahude, noating co. The right son in needed. Not 3 machine in it car and none saw near it. Eddie noating co ma to Muida. To take all of it, to me at that meeting, a wicked lady in the hala. The peck lady to put up a lady mamataya. Noa sare, sergeant at his sequepo mabe. Negated. Palam ninja. Oh, Nazareno ma, let the mata but one to need it. Since I. Oh, Muro sound like they had 2 years pretty with you like that, not like you later, but do you usually? Being a daddy with you la, you Tanga daddy, senior daddy. A being a daddy or a pavare, she mate to a young years or Satan. Since I. Nero lebe, but love senior. Lutia Lare, Corona, which you know, like in it, Alua Bajar. Yeshua Yana me Jira Kaja, very popular Piet low, Tule popular Pigeon. The Kinshua Name Jiro to the berry lebe, Peter Ruro, Johan, le Toro could name Jiri de Pokime. As a Luraya did, the Kinshua, to the berry apple, to the path, horrible. Swing down young jump, pap young, so Arab. And to lebe, popular Pigeon. Era John the King Sugar. Corona, which are not like in Yamala. Era Dilugo Tire, the King shot. Touch him about to the long down at 2 minutes. 2 logina credo with the gabe, Casabu Mohopu. That would tire. That John to Balu Pilate. Me quaid on my twin sheet, Nibunia. Near did on my tipping bomb at Taishi Jare. Todo luda di gang chapu near dong shibu no. Belab singedle. Critoha, Amuro Sombro Nazak and a 12 billion of pine tuma, Ome a mepitoabi. Homeless. How dare? Ome image, gang chapu near dong shibu. Area tan let jayo hulu by pitole, say the jalo. Dignity. Now, some Jalebe, upon Kayare, Lewanka Taima, Atakayare. Luria Palazzo. How come you be in Damola? Piata solution, Conchalai, Conchalai. Oh, the Chaluria Pura, Yoma Setari Pura Toba Tide. But I comes on a Pura Toba Tide. 2 be my city, 2 Tolicha Atakayame, Luzoga, Pure like Tide. How dabe? Come here, Piatic and Target, Peter so ye. Kong Coco get in Bro, Kong Chalibala. Piro, Janoro get in Balalo. Slamp you like did The Koa Lupian Henera. Daddy go to her. Gong, EECC Decanton. Pian Piosia, young gowner, no. Pian Chipasia, the gay gowner, Pian Piobu. 都别路家了，哎，别路标呢，明天俺呢必须路看啦。第二别没西部，标嘛耶稣多标，古罗那个那土场那看嘛，啊，真个我们没办呢。耶稣啊都标来的。哎，俺们干说的个，第一个呢，明天俺呢都，巴里都的bom嘛，俺就西边，刚就bom嘛西，巴罗说你要是弄道理讲对了嘛。 The king show ye now go like the general ha. Think answer you bo ayam yano ajilo general mego lamdu. By me dini, ning charge in the batema. General sensaji. General also Lutia Kalame. Say William, come here, look at a marin pulation. General Sigma, town and Pian Piogen. Mamma John, General Man John Pian Piogen. Come here, let the Remola, Ludia Alunga. Tell you at Piola Lishi, Pian Piogen jar. Go, Mieran, Monday, Piogen jar. The met the king show jiba. Come here, Piatic and Daphne so yen, Kong Chabala. Go get him, Bala. Nabro, Jodo le Gebala. I lose what you like to come.
ကောမင်းပါစပိတ်လို့လှမ်းငေါက်လိုက်စရာအရန်ကောင်းတယ်နော်ဒါပေမဲ့သခင်ရှော့ပြန်ပြောလားပြန်မပြောဘူးအဲ့ဒီသခင်ကိုကျွန်တော်တို့ကိုးကွယ်နေတာပြန်မပြောဘူးစော်ကားတယ်နှိမ်တယ်ပြောင်းတယ်လှောင်တယ်သို့တော့ပြန်ပြီးတော့မတုံ့ပြန်တဲ့မချေပတဲ့ကောင်းကိုခံတဲ့ဖယားကိုကျွန်တော်တို့ကိုးကွယ်တာအဲ့ဒီဖယားနောက်ကိုကျွန်တော်လိုက်နေတာဒီချင်းလေးခဏကျွန်တော်တို့ခြေတွေကိုကြည့်လိုက်ပါဦးနည်းနည်းလေးပြောလိုက်လို့ရှင်ဆက်ဆက်ထိမခံအားလုံးဖြစ်နေကြဒါခရိယံတက်တာလားစသည်ဖြစ်ပေါ်လေကဲဟုတ်ပြီအဲ့တော့ဖျားသခင်ဘာပြောတယ်လဲ prophet အေရှာယအဖြစ်မိခအဖြစ်နော်အချင်းလူကောင်းသောလမ်းကိုပြတော်မူပြီးတရားသဖြင့်ပြုခြင်းဂယုဏကိုနှစ်သက်ခြင်းသင်ဖျားသခင်ရှေ့၌နှိမ်ချသောစိတ်နှင့်ကျင့်နေခြင်းမှတပါအဘယ်ပူဇော်တက်ကာကိုထာဝရဘုရားတောင်းတော်မူသည်ကျိုးလိုမျိုးတွေကအဲ့ဒီရစ်ပူဇော်ခြင်းတွေအရေးကြီးပါတယ်ရစ်ပူဇော်တော်ကိုတစ်နေ့မှတစ်ခါမလုပ်လို့မရဘူးလုပ်ကိုလုပ်တယ်ဒါပေမဲ့ဘုရားပြောတယ်အဲ့ဒီရစ်ပူဇော်တာတွေအသားတွေပါတွေမိရှုပပူဇော်တာကိုငါတောင်းတာမဟုတ်ဘူးတဲ့အဲ့တော့ဘုရားဘာတောင်းလဲတရားသဖြင့်ကျင့်တယ်မှန်ကန်စွာနေမယ်ပြီးတော့သူတစ်ပေါင်းဂယုဏတက်မယ်နောက်ပြီးတော့နှိမ်ချတဲ့စိတ်နဲ့နေမယ်အဲ့ဒီရစ်ပူဇော်ခြင်းကိုပဲငါလိုချင်တယ်တဲ့ဘုရားသခင်ရဲ့လိုချင်ဘုရားသခင်လိုချင်တဲ့ရစ်တီဘာရစ်လဲဆိုရင်နှိမ်ချခြင်းတရားသဖြင့်မှန်မှန်ကန်ကန်ပြောဆိုနေထိုင်ခြင်းသူတစ်ပါးကိုဂယုဏတက်တဲ့ချစ်ချင်းမေတ္တာထားခြင်းဒီချက်တော့ချက်ပဲဘုရားသခင်ကတောင်းတာအဲ့တောင်းတဲ့ချက်သုံးချက်ထဲမှာနှိမ်ချသောစိတ်နဲ့ကျင့်နေခြင်းဒါဘုရားသခင်ကဟိုးကဘာဦးကလေးကရှေးကလေးကနေသူတောင်းပြီးသားဒါကြောင့်မလို့အပြည့်ဝန်ခံသူဒီစိတ်နှိမ်ချသူဖြစ်တယ်မှတ်ထားပါကိုယ်မှာအပြည့်ရှိတယ်အပြည့်ကိုဝန်ခံပါဝန်ခံတယ်ဆိုရင်ဒါနှိမ်ချတာပဲဝန်မခံခြင်းဘူးဆိုတာမနှိမ်ချလို့ပဲမနှိမ်ချတော့မဟုတ်ဘူးဒီလိုရှိတယ်ဒီလိုရှိတယ်ခင်ဗျမားတယ်မသိဘူးဘာညာအဲ့လိုပြောတာမနှိမ်ချတာစိတ်နှိမ်ချသူဒီဝိညာဉ်စင်းရဲသူဖြစ်တယ်ငါပြစ်မရှိဆိုသူဒီမာနကြီးသူဖြစ်တယ်မာနကြီးသူဒီဝိညာဉ်ချမ်းသာသူလည်းဖြစ်တယ်အဲ့တော့ကျွန်တော်တို့အသင်းတော်အနေနဲ့ကျွန်တော်ပြန်ပြီးတော့သုံးသပ်ခြင်းတယ်ကျမ်းစာထဲမှာအသင်းတော်နှစ်ပါးကျွန်တော်သင်ခန်းစာယူဖို့သင်းတော်နှစ်ပါးကိုကျွန်တော်ခဏလေးဥပမာပွဲထုတ်ခြင်းတယ်ပရမအသင်းတော်ကလောဒီကိမြို့အသင်းတော်အင်္ဂလိပ်လိုတော့ Laodicea Church ပမာလိုတော့ကျွန်တော်တို့က လောဒီကိပဲကျွန်တော်သုံးမယ်နော်လောဒီကိအသင်းတော်ဟာတဲ့သူကတော့အယံချမ်းသာတယ်ဆိုပြီးမှတော်တော်ကိုဂုဏ်ယူနေတဲ့အသင်းတော်ဖြစ်တယ်ဘာလို့ဆိုတော့လောဒီကိမြို့ကချမ်းသာတာသူတို့ရဲ့မြို့မှာစီးပွားရေးအတွက်တော်တော်ကောင်းတာမျက်စင်းနော်မျက်စိတဲ့နားပြောကမျက်စင်းနဲ့ပတ်သက်မှသူတို့အရန်ပဲတကယ်ကိုနာမည်ကြီးတယ်နောက်ပြီးတော့တခြားစီးပွားရေးလုပ်ငန်းလည်းတော်တော်ကိုကောင်းတဲ့အတွက်ကြောင့်အသင်းတော်လည်းပဲနည်းနည်းချမ်းသာတော့သူတို့ကတကယ်ပဲဟိုဖြစ်တယ်သူကိုဂုဏ်ယူကြတယ်အဲ့ဒီအသင်းတော်ကိုသခင်ယေရှုကဘာပြောတယ်လဲဆိုတော့ကြည့်အောင်နော်ဗျာဒိတ်ခန်းကြီး3ငယ်14စက္ကုမှာတင်းအကျင့်ကိုငါသိတင်းဒီအေးလည်းမဟုတ်အပူမဟုတ်ဒီကိုငါသိအေးခြင်းဖြစ်စေပူခြင်းဖြစ်စေတခုခုကိုအလိုရှိငါအလိုရှိထို့တော့အေးမဟုတ်အပူမဟုတ်နှွေးယုံရှိသောကြောင့်ငါ၏ခတ်တွင်းသည်တင့်ကိုထွေးလူပြီတင်ကလည်းငါဥစ္စာရတတ်၏ဥစ္စာရတတ်တဲ့ဆိုတာချမ်းသာတာနော်ဘန္တာများကိုလည်းစီးပွားဆိုတော့ဘန္တာစီးပူးတယ်ဆိုတာစီးပွားရေးရှာတာကိုပြောတာစီးပူးတယ်ဆိုတာရှာတာတစုံတစ်ခုကိုမြအလိုမရှိကိုမြမလိုဟုပြောဆို၍တဲ့သူတို့မှဘာမှမလိုတော့ဘူးအားလုံးပြည့်စုံနေပြီကိုယ်တိုင်ပင်ပန်းခြင်းတနာပွဲဖြစ်ခြင်းဆင်းရဲခြင်းမျက်စိကန်းခြင်းအဝတ်အချီးစီးရှိခြင်းဖြစ်တဲ့ကိုမသိပါတကားဩဒီအသင်းတော်ဒီမြို့လော်ဒီကိရဲ့နာမည်ကြီးတဲ့စီးပွားရေးအဝတ်အထည်နဲ့မျက်စင်း
Oh. A wit test. Lording a to the wit test solution near Daima was Yansone, Luranga Yang Charlie. Not a mere sense to me at Pukone. Lording a tendo, tin the not chantare, not piesone, Lukuku pioni. Nama Messini, young Procabama, oh, not chantani de. The messenger, the Athenoma, Lodigi Tenoma, she had 20 to the Alodi. Messi Kanjares, Menchuani de. Tavi Messin Jome, Messi Kanjin. Mea Messi Canide. Piatacam Yima, Messi Canida. Oh, we saw the night with it, look there. Young ne, that Jomolo, oh, don't give me my son. We saw the Congo Lala Papa Wichare, Ateno Male, we saw it Lala Papa Wichare. That young Lare, we saw the count, Sutma, Chuamni, ne. Payaya and Yama, a whip a cheesy sheet, Bala, a whip machine net to do. Chantare Ateno, the Coginality, a go Kimma. Atendo the baye, chantare machantabu. Tote de matote busura, be apo ma general chibro, be peda net general time jatane. Pia Jongi, hey, nime. No, atema pisiri let simply me yan. Nanoka carrier space share shime. Nanoka attendo a passandi lebe bama nyaji shime, sati people. That's why attendo a chantare lu general 29. Yado apien, general material, aya we two pisi, messine, minaine, lene, kainaine, aya poma, dika general, sing a chanta, general, you eat a char. No? Tame piat came yama. Minaine ya tik train a yapo matuga, mataimbu. Take it, you know, thing of the chanta the la, look, melai machine, the child of melai, Mr. Below P. Jamily. The job your jama, General Machanta Babu, to me, we paid it, Piaja Maniare. Now the maintaining a tratoma, below Niamaletibu, as Sati people. But my leperson, no let me see boo, Sativit or tin. Or the name I will not leperson lebe nere, Savit or telling me. Mahoba. General Tino di Edelo Duamamo. None of a church grown up at the Nautical. A young of a cookie general treasure. A thing or about Chituare, Chantare, Aumiene, 2 days or general bow chidle. Louis, legend cheetah jare. Do the yam yaloshi in Adi Tindoro to give it to the day, Lieutenant Piojare. The Mapiantke Amyema, di Louis would to Tremela, a piani Louis would tremela tamoin, not long dare would do wintilla catcher, but now 3 million. Dignation of Piojamade. Janoria Tindo di Apienga Kayade, a ya with two. Kaidwene ya witu material di harine chewa chanta jingu lodi ki atinlu maphipuru yijibare jano atinlo to josa athok de kha ma le be lodi ki atin ke tu material pai ma takha re to tet pro mya pya pho adika jano tha de so yin da bhaya thakhin ye yiyue chet pan tai ne lwe twa bi piet mat lwe da sora ba le a piet pyaw phu da na mai na hamartia Pima Luayin a pipe. Piazzi a Pima Bale. Di Lolo General, Pima Pip Macero, kind of time to money, that piece. That's a general Tino delay. Now Lame Chima, Pia Jizuro job. Jizuro Miyaji Kanzaya, Peter Napaima, go chanta, I look to like the Akama. Kind to another Pisianage or like Lucy and door. The king is sure purely me. Minoha Missicani. Mino a wet cheesy penny there. Tanas we pity. Mino pimbana, pimba like you may see there. Cannot go to know, took at the end of the bar. See there. At the end of the bar, Samurana then. English or Smyrna Church. Samurana then. The end of her.
တော်လေးကိုဆင်းရဲဒုက္ခရောက်တယ်ပို့ပြီးတော့သူကကန်ဆိုးတာကတခြားလူမျိုးတွေကတပါးအမျိုးသားတွေကသူတို့ကိုတိုက်ခိုက်ပြီးတော့နှိပ်စက်ညှဉ်းပန်းတာထက်သူတို့ဂျူးအချင်းချင်းနှိပ်စက်ညှဉ်းပန်းတာကိုပိုးပြီးတော့ခံရတယ်အားလုံးသိတဲ့အတိုင်းပဲသခင်ယေရှုနောက်ကိုလိုက်ပြီးယုံကြည်တဲ့လူတွေဂျူးတွေမှတ်သမျှဂျူးသခင်ယေရှုရဲ့နောက်ကိုအရင်ဆုံးလိုက်ပြီးမှယေရှုယုံတဲ့အဖွဲ့တွေဟာဂျူးတွေပါပဲဂျူးကနေစတယ်နောက်ဂျူးကနေဒီဂျူးတွေကနေခရစ်တော်မိုးပေါ်ပြန်သွားပြီးတဲ့နောက်ပိုင်းမှာရှင်ပေါလုဥဆောင်ပြီးတော့တပါးအမျိုးသားကြားထဲမှာသူတို့သာသနာသွားပြုတဲ့ခါကျတော့ဂျူးမဟုတ်တဲ့မဂျူးလူမျိုးတွေလည်းပဲခရိယန်တွေဖြစ်လာတယ်အဲ့ဒီအခါမှာသိတဲ့အတိုင်းပဲနော်ဂျူးလူမျိုးတွေကယေရှုကိုတောင်သူတို့ကိုလည်းမုန်းတယ်ယေရှုကိုမုန်းတော့သူ့တပည့်တွေကိုလည်းပိုမုန်းတာပေါ့ဒါကြောင့်ရှင်ပေါလုကိုယ်တိုင်ကြည့်ပါလားယေရှုမရှိတဲ့နောက်ပိုင်းတပည့်တော်တွေကိုလိုက်ဖမ်းပြီးတော့နှိပ်စက်နေတာသူကိုယ်တိုင်ခရိယန်ဖြစ်သွားလို့တော်သေးတယ်ကဲတော့ဂျူးလူမျိုးဂျူးဘာသာဝင်ဖြစ်တဲ့ Judaism တမားတွေကခရစ်ယာန်ဖြစ်တဲ့ဂျူးတွေကိုအယံမုန်းတယ်ဒီကြားထဲမှာသူတို့ပေါ်မှအထင်သေးအမြင်သေးတဲ့တပါးအမျိုးသားတွေကခရိယန်ဖြစ်လာတဲ့အခါဒီတပါးအမျိုးသားခရိယန်နဲ့ဒီဂျူးခရိယန်တွေကတလုံးတဝဒီခရစ်တော်၌ရှိသွားတော်မြင်တဲ့အခါပိုးတော်မှအမြင်ကတ်တယ်အဲ့ဒီပြောင်းလဲသွားတဲ့ဂျူးတွေကိုပို့ပြီးတော့အမြင်ကတ်တယ်သစ္စာဖောက်အမျိုးယုံဆိုမှသူတို့ကြီးကျယ်သူတို့ကို target ထားမှနှိပ်စက်တာဒါကြောင့်မလို့ဒီစမရနာအသင်းတော်အကြောင်းကိုလေ့လာတဲ့အခါကျွန်တော်အယံပဲစိတ်မကောင်းတာသူတို့ကိုနှိပ်စက်တဲ့လူကဘာသာခြားကလာမနှိပ်စက်ဘူးတခြားလူမျိုးကလည်းလာမနှောင့်ယှက်ဘူးအဲ့ဒီဂျူးတွေကအမျိုးမျိုးနှောင့်ယှက်မှတခြားလူမျိုးတွေကလည်းပဲဒီခရိယန်တွေကိုအထင်သေးလာအောင်တိုက်ခိုက်လာအောင်အမျိုးမျိုးဆွပေးတာဒီဂျူးတွေဖြစ်နေတယ်ဒါကြောင့်သူတို့တွေကြောင့်မလို့ဘလောက်ထိသူတို့ဒုက္ခရောက်တယ်လဲဆိုရင်နော်အလောက်လောက်တဲ့နေရာမှာလည်းပဲခရိယန်တွေကိုအလောက်ရှင်နော်တထဲတွေကအထင်လွဲပြီးတော့အထင်သေးအောင်အမျိုးမျိုးတို့ဂုံးတိုက်တဲ့ခါမှာတချို့ခရိယန်တွေဆိုလို့ရှိရင်အလောက်ပြုတ်တဲ့လူတွေတော်တော်များတယ်နောက်တချို့ခရိယန်ကြတော့လည်းပဲသူတို့ရဲ့ယုံကြည်ခြင်းကိုဟိုဘက်ကပြောထားတော့အဲ့မှာတစ်ဖက်ကနေသူတို့အထက်မှာရှိတဲ့ manager တွေ supervisor တွေဘာတွေအားနေလဲပဲတခါတည်းသူတို့ယုံကြည်ခြင်းနဲ့မကိုက်အောင်အမျိုးမျိုးကြံဖန်ပြီးတော့ခိုင်းတယ်ဥပမာဆိုပါစို့တနေ့ကနေအလုပ်လုပ်ပါဆိုတာခရိယန်ယုံကြည်ခြင်းနဲ့ကိုက်သလားမကိုက်ဘူးတနေ့ကနေအလုပ်လုပ်တယ်ဆိုတာခရိယန်ယုံကြည်ခြင်းနဲ့လုံးဝမကိုက်ဘူးဘာဖြစ်လို့လဲခရိယန်ယုံကြည်ခြင်းမှာတနင်္ဂနွေနေ့ဒီဟိုတခါတော့ပြောတော့ကျွန်တော်ပြောမလားချင်းမတယောက်ပြောတဲ့စကားဖယားသခင်နေ့ဖယားရဲ့နေ့တနင်္ဂနွေနေ့ဒီဖယားရဲ့နေ့ဖယားဟိုပြောတဲ့နေ့ဖယားအာယုပြုရတဲ့နေ့တိုးတော်လည်းပဲအစိုးရကနေအလုပ်ရှင်တွေကနေတနင်္ဂနွေနေ့အလုပ်လုပ်ပါလို့ခိုင်းတဲ့ခါကျဘလောက်စိတ်နာစရာကောင်းတယ်နော်ကျွန်တော်ဗမာပြည်မှာနော်ဖယားရှင်ကဘလောက်ထိကောင်းမြတ်တယ်လဲစဉ်းစားကြည့်ဗမာပြည်မှာကျွန်တော်တနင်္ဂနွေဘယ်သူမှအလုံးမလုပ်ဘူးအစိုးရလည်းမခိုင်းဘူးအလုပ်ရှင်တွေလည်းမခိုင်းဘူးဘလောက်ပြောစရာကောင်းတယ်ဒီမှာကြည့်စမ်းတနင်္ဂနွေလည်းအလုပ်လုပ်ရတယ်အဲ့တော့ခရိယာနဲ့လောက်တာပဲမခရိယာနဲ့လည်းလောက်တာပဲဟုတ်တယ်နော်ကျွန်တော်အပြစ်မတင်ဘူးနော်အပြစ်မတင်ဘူးလောက်တယ်လို့ပဲကျွန်တော်ပြောတာကဲစမနာအလုပ်မဟုတ်ဘူးတနင်္ဂနွေနေ့မှာအလုပ်လုပ်ရမယ်တဲ့ sorry မလာတော့ဘူးဒီအလုပ်မရှိလဲတခြားအလုပ်ဘုရားငါ့ကိုစီစဉ်ပေးမှာပဲသူတို့ဆင်းရဲတယ်ဒါမသိဘူးဟိုတခါတော့ကျွန်တော်ပြောတာမမြင်သေးနော်စန်ဒီယေဂိုမှာဖြစ်တာလေဘယ်လောက်ဖြစ်အောင်ခရိယန်သူရဲကောင်းကြီးတွေပေါ့နော်ကဲ but wedding cake လုပ်တဲ့ဆိုင်မှာယောက်ျား2ယောက်လာတယ်ကျွန်တော်တို့2ယောက်ကလက်ထပ်မှာ wedding cake လုပ်ပေးပါဟာမဖြစ်နိုင်ပါဘူးယောက်ျား2ယောက်ဘယ်လိုလဲဟုတ်တယ်ဥပဒေရ
sorry လုပ်ပေးနိုင်တရားဆွဲတယ်နောက်ဆုံးသူ့ရဲ့ဆိုင်အသိမ်းခံရတယ်ကိစ္စမရှိဘူးဖျားတကယ်ယောက်ျားနဲ့ယောက်ျားအတူနေတာလုံးဝမကြိုက်ဘူးကျန်းစာကလည်းကန့်ကွက်တယ်ဒီကြားထဲမှာခမရတို့ဟာကိုကျွန်တော်လှုပ်ပေးရမှာဆိုတော့ sorry လှုပ်မပေးနိုင်ဘူးအစိုးရပြောတယ်မလှုပ်ပေးနိုင်ရင်မင်းအလုပ်ကိုကတော့တိမ့်မယ်တိမ့်ပါတခြားတော့ရှာမယ်အခုခေတ်နော်လွန်ခဲ့တဲ့ဟိုဟာ2018လား19ပတ်ဝန်းကျင်လောက်မှာအင်ဂျီချုပ်တဲ့ဆိုင်မင်္ဂလာဝတ်ဆောင် wedding dress ချုပ်တဲ့ဆိုင်မှာကောင်မလေး2ယောက်လာတယ်ကျမတို့2ယောက်အတွက် dress ချုပ်ပေးပါဟာခင်ဗျားတို့မင်္ဂလေး2ယောက်ပဲဟုတ်တယ်ကျမတို့လက်ထပ်တော့မယ် sorry ပဲချုပ်ပေးနိုင်ကျမအတွက်ပဲမချုပ်ပေးနိုင်ဘူးဘုရားမကြိုက်ဘူးကျမ်းစာလည်းမကြိုက်ဘူးတရားဆွဲခံရတယ်သူ့ဆိုင်အသိမ်းခံရတယ်ကိစ္စမရှိဘူးတခြားလုံးပဲစမနာအသိမ်းတော်လည်းဒီလိုပဲပြတနည်းတွေနဲ့လောက်ရမယ်ကိစ္စမရှိဘူးတခြားလောက်ရှာမယ်တနည်းတွေမလောက်ပဲနဲ့ရတဲ့ခွင့်ပြုနိုင်တဲ့လုပ်တွေရှာမယ်အဲ့ဒါကြောင့်လို့ခင်ဗျားတို့အားလုံးတနည်းတွေမှာလောက်တယ်လို့အကုန်ထွက်ပါလို့ကျွန်တော်မပြောဘူးနော်ဆရာဦးလျံပြောပုံကငါတို့ကိုတွေ့ဝဲနီးနဲ့ပြောနေတယ်ထင်တယ်လို့နော်ကျွန်တော်မပြောပါဘူးစဉ်းစားတော့စဉ်းစားကြည့်ပေါ့ပိုဆိုးတာရှိတယ်ပိုဆိုးတာရှိတယ်ကိုလောက်တဲ့အလောက်ကစနေတနင်္ဂနွေနားတယ်အေးစစ်စစ်လွတ်လပ်တယ်ဒါပေမဲ့ဘုရားကျောင်းသွားဖို့ပြင်းတယ်အဲ့တော့ဘာလို့လဲသိလားဒီရက်နဲ့အားတယ်ဆိုတော့ပတ်ထိုင်းအလုပ်လေးရှာလိုက်ဥမှာပဲဆိုမှကိုယ်တိုင်ရှာတာကဲထားလိုက်ပါတော့စမနာအသင်းတော်ကျွန်တော်တို့ကကြည့်လိုက်မယ်သူတို့ရဲ့ယုံကြည်ခြင်းကိုထိပါလာတာနဲ့တပြိုင်နက်စီးပွားရေးမကလို့ဘာပွားရေးဖြစ်ဖြစ်သူတို့ခရုမဆိုင်ဒါကြောင့်သူတို့အသင်းတော်ဆင်းရဲတယ်စီးပွားရေးချုပ်ချယ်ခံရတယ်နောက်သူတို့အသင်းတော်ဖျားเจ้าမှာရှိထားတဲ့ဟာတွေလည်းပဲအနိုင်ကျင့်ပြီးတော့လာပြီးတော့တိမ်သွားတာလည်းရှိတယ်တရားငါလိုချင်တယ်ဒီထိုင်ကုန်လိုချင်တယ်ဟိုဒီဥစ္စာလိုချင်တယ်ဆိုမှလူတွေကတိမ်သွားတယ်သူပြန်မရကိစ္စမရှိဘူးဒါကြောင့်မလို့သူတာဆင်းရဲတယ်သို့တော့သူတို့ကိုယေရှုကဘာပြောလဲဗျာဒိတ်နှစ်ချစ်လေးမှာတင်းကျင့်ခြင်းဒုက္ခခံခြင်းဆင်းရဲခံခြင်းကိုငါသိ၏သို့တော်လေတင်းသည်ပြည့်ကျွယ်ဝပြည့်စုံခြင်းရှိ၏တဲ့ဟာလေလုယာဖခင်ကြည်တာလို့ကြည်တာနှလုံးသားကိုကြည်တာနှလုံးသားထဲမှာပြည့်နေတာခရစ်တော်ပြည့်နေတာတန်ရှင်းသောဝိညာဉ်တော်ပြည့်နေတာအပြင်မှာတော့ဘာမှမရှိဘူးသူတို့ကိစ္စမရှိဘူးအပြင်မှာမရှိရင်ဘုရားတော်မကြည့်ဘူးဘုရားလိုချင်တာပါလေထာဝရမြဲမဲ့သူနဲ့အတူထာဝရနေမဲ့သူ့အထက်ကဝိညာဉ်ကိုပဲသူကြည့်နေတာဒါကြောင့်စမနာအသင်းတော်ဒီဆင်းရဲတော်လည်းပဲချီးကျူးခံရတယ်ဆင်းရဲတဲ့လူတွေမြေမှာအရန်ဆင်းရဲတယ်တိုးတော်လည်းပဲသခင်ယေရှုကပြောတယ်တင်းဒီကျွယ်ဝယူမှာပြည့်စုံဟာကျွယ်လဲကျွယ်ဝသေးတယ်ပြည့်လဲပြည့်စုံသေးတယ်တင်းဒီတိုင်အောင်တစ္ဆာဆောင်လို့တို့ဖြစ်လျက်တက်တရဖို့ရမယ်သူ့တော့အရန်ချီးကျူးတာဒါကြောင့်ဆက်လို့ဒီတိုင်းပဲဆက်ထိန်သွားတေတဲ့အထီအောင်ဒီတိုင်းပဲသွားဟိုရောက်ရင်တရဖူပဲစောင်းရမယ်တရဖူစောင်းရမယ်ဒါဒီကနေ့ကျွန်တော်တို့အသင်းတော်အနေနဲ့ခွန်အားယူဖို့ဒီမှာကျွန်တော်ပြောတဲ့အတိုင်းပဲသူတို့ပစ္စည်းတဲ့သိမ်းခါတော့ကျမ်းစာပါပြောတယ်နှစ်ကော8ကိုအကြောင်းမူကားငါတို့သခင်ယေရှုခရစ်သည်စီးစိမ်ရှိတော်လဲဆင်းရဲတော်မူခြင်းအပြင်စီးစိမ်ရှိတော်လဲပဲဆင်းရဲတော်မူခြင်းအပြင်တင်တို့သည်စီးစိမ်ရရှိစေခြင်းငါတင်တို့အတွက်ကြောင့်ဆင်းရဲခြင်းကိုခံတော်မူသောကျေးဇူးတော်ကိုတင်တို့သိကြ၏အပေါ်မှာစီးစိမ်နဲ့ပြည့်နေတဲ့ခရစ်တော်သည်ဒီမှာဘာမှမရှိတဲ့ဆင်းရဲသားဘဝကိုရောက်သွားတယ်အဲ့ဒါဘာကြောင့်လဲကျွန်တော်တို့ဒီဟိုစီးစိမ်ကိုခံစားနိုင်ဖို့အတွက်ဖြစ်တယ်ဟာလေလုယာဒါဒီမြစ်မှန်တော့စီးစိမ်ဖြစ်တယ်ကဲအခုတော့ကျွန်တော်တို့စိတ်နှလုံးနှိမ်ချသောသူတို့ဒီမင်္ဂလာရှိကြ၏တဲ့ဘာမင်္ဂလာလဲဘာမှလို့မင်္ဂလာလို့ခေါ်တယ်အင်္ဂလိပ်လို blessing เนาะ blessing ပေါ့เนาะ bless အဲ့တော့သူရဲ့ဒီ Greek လောတော့ Margaria
Gedima. Minglai de Beotabaga, Nene Piobi, a good ma Jansa solo young Popia me. 2 year Muyin Garica, Peani La de Lesuin, Hebrews the Gapide, Esha Gani, Patapiantara Pide. Julumu Hebrews the Gane Esha Suraha, Piwa Song Lento, Kong Gimbong ye Pioshi Mugu Piojana. So, General Kanzaya me Mingla di you Mingla Mahobu. Mingla na nekemba, Adam you Mahobu. Pan below Minglale. Kong Gimbong ma Piwa Song Lenito, seizing with General Kanzaya Mapide. Pedua Kanzamele, Saint Malone Nature, Duru Kanzaya Mapide. Major did it in the Kayan Pieto Lebe. The Nalong Daddy, Nature Jim Mashidebu, Mamma Nari Town, what is so yen, Macarios core, Esha locore, Conking Bone ceasing, Peace on the piece in your Kanzama motive. Ero di Esha Macarios, Pago Piojin did it, Payata came buying sign de ateta. Payata came my oren nare teres ramashi, Ojinajin de Jimashi. Neighban to Bodiabe. Ero, Macarios core, the Asia core di Mingladi, Neighban Minglade Pide. Neighban of Purica General Bodabada, I mean, yet Neighban of Hobabu, General Piojana, Ojina Jin Tejin Machide, Neighban, quite good General Piojana Pide. A pin by Lonso Mujomo, a doing BD to her to Pinilla. A pima bar penny, a tema piolo agilo, ye genera. Janota temma, Mao ina, did it teach of Mamide Osagaro, but a mauso nai with it nick. Alajan nai shilo, when I know where I move. Mizoram India to Abos raw, Indiama Siku fight naisun, a shanty jide. The care counted Jamulo, but my piano ara web ma hoko utwa. The kure we, let my part ara so yen, to ama tengu, yeah, let me tengu. A poo by not to think my pastor to a yan luchin lord. So Janara Siku fight which no way like that. Web much not tell like that, tell like to Pelu Pitele Dilla. To her to ye chinera. To our order. Take logo me up to Carapasaka to her to young bro. Cara no luditin what dobbing a you mamelu, Peloma will take logo me. Sagapio Masala, Jibida Pinner, but I highlight on a Jibida. O mew record, no? Pamalo, o mew bro, at him a PT pinner. Oh, Edilu have you pity. A piet long so moving a tegani. Ero, a simba pire chini male, pure shunine. Aya, Arabu, let me could not piame. Literature of Blue Piamelis, Shimpolu at that out, G. Majority. Canamatit. Philippi Kanjiling as a tongue set is a tongue of Gia. Nga chotelo a change out, Ia Yamiago, Piojim Mahoba. Nga Lujano Pura Mabuno, Sayano Pura Mabuno, Machilo Pura Mabuno. A Jamuga Nga Twitchong the Miado, a chair yaru night, young yes, say she and Donga, Ngati maybe. Young yes, sura, Kuma Shira Line, Gina Nire Sekupura. To Miahago Malojimbu, Ale Majabu, to Mashira Line, to Gina Nire Segu, young ye tinting Nelule Coba, Pisones. Young ye tinting, doubt what. Pelo Chini, young ye tinting, sick, she put nothing yabi. Batine, Chote Jengo Lagao, Juewa Jengo Lagao, Nakanta de. Was Sergeant Mutajin season she can see a genogu, Kaya Andonga, Ayaya Duma, Yayane, Nati Mibi. Nago Kuane Pisung Sito, Carito Apien, Katento Mugu Nata Swana e. Credo go by little to chantare, Gina de seizing, not a good to about Tapiodre. Nakaya do Biaredo, alone Pumia Yue,
ngã đi thong loa to sinh mà xí xí chính ngã có đang khát to sa ra ít tâm mà đi hụ to ngã ít cụ thế này su to su cụ bị rồi mù ý ha xin bảo lưu chém mà gì mà cao mù nó yan down mi lu to mà thế nè chém mà gì mà cao mù tu mà thế mà su này đấy ya rồi ta sinh này na này đấy ya tu xí đấy bà lê tu mà biểu bài nara la yếm ba nara la cháu căn nara ba bất tây bu đấy mấy ngã cụ đấy mà su này đấy ya tu khu xí đấy à bà lê tu bà biểu đấy ngã đi thong loa to sinh mà xí suy chính mà xí ya chính ngã sinh đấy mà chúa đấy sinh mà na chỉ đấy sinh bảo vệ miễn đấy sinh mà xí ya ông số bị rồi đấy bây giờ thì cái sa rang của tông bị rồi khai lại đấy ya ta khu xí đấy bà khai lại tu thế mà na này đấy ông sa a thorn in my flesh ngã thế mà su này đấy su xí đấy sinh ra gì cho nó thế mà na bị xuân cho nó miêu sinh ra mà đã chả là bọn nó số hình là bọn đã số hình tiền mà thế mà xin bảo được chả là một ấy hà cả account mi qua ra đấy phải hai alo tuần bù bớt chi đấy tôi bà sẽ biểu lại cái thôi sinh nhật trên này kiến luật miệt chẳng tông trình nhau ông phải tất cả phải hai cô ngã su trong việc atana khăn đi cái đi mà na này đấy su này đấy ai à cô rồi xem phía biểu示đồ mù ba lu tông trình ti ngã su trong này đặc biệt mấy phía bà biểu lại ngã Giêsu thì tên ở phố lồng lao bì bây giờ tất cả sẽ biết ra đấy Giêsu thì xin bảo lúc đó lồng lao thắt đóng sẽ mà lúc đó bù đấy biết xong này bị thắt đóng sẽ mà lúc đó bà thắt biểu lại ngã cho cô thì anh ấy chỉ ở phía này xong liền tất đi hụt mấy nó bù ý ngã ấy cho cô bây giờ tất cả cho cô ha đấy lu phía này xin bảo lúc anh ấy đấy cả mà bây giờ tất cả nhà cho cô bù bị rồi sốc xa là đấy ưu tiên xa là đấyအဲ့တော့မင်းအဲ့လိုအားမရှိတာနာတာကိုဝမ်းတာအဲ့လိုမင်းနာပြီးတော့အားမရှိပြီးတော့စိတ်တကြပြီးတော့နှိမ်ချတဲ့ခါကျမှငါတကူကမင်းအပေါ်မှာတက်ရောက်လာမှာတော့မဘယ်နဲ့မင်းကကားရောဖြစ်နေတယ်ဆိုရင်ဒီတကူကလာမှာမဟုတ်ဘူးအဲ့ကြောင့်ထို့ကြောင့်နဲ့ခရစ်တော်ဤတကူဒီငါအပေါ်၌ကိန်းဝတ်မိအကြောင်းငါအားနေခြင်းအဖြစ်ကိုဝမ်းမြောက်သောစိတ်နဲ့ဂုဏ်ယူခြင်းကတာ၍ငါအလိုရှိ၏တဲ့အဲ့တော့ငါဝတ်ဒီမှာအားကျမ်းမာနေပြီးတော့ဖခင်ရဲ့တကူကိုမရတာထက်တော့ဒီမှာငါချိုးတဲ့မယ်ဖျားနာမယ်ချီနေနေမယ်တို့တော့ဖခင်တကယ်တကူဒီအထဲမှာဝင်လာပြီးတော့ပြည့်စုံကြွယ်ဝပြီးတော့အထဲကနေဥမြူးပြီးတော့ပီတိဖြာပြီးတော့ချီးသမျှအပေါ်မှာရောက်ရဲတင်းတိမ်တဲ့ဘဝကိုငါတာ၍အလိုရှိတယ်ကျွန်တော်တို့ကအဲ့ဒါကိုတာ၍အလိုရှိကြသလားမသိဘူးဒါမှမဟုတ်အပြင်မှာပဲပို့ပြီးတော့လိုချင်ကြသလားရှင်ဘောကတော့လူကတော့အထဲကိုသွားရွေးလိုက်တယ်ကဲတို့ဖြစ်၍ခရစ်တော်ကြောင့်ခံရသောအားနည်းခြင်းကဲ့ရဲ့ခြင်းချိုးတဲ့ခြင်းဆင်းရဲနှိပ်စက်ခြင်းကြက်တီးစွာသောဒုက္ခဝေဒနာခံခြင်းတို့ကိုငါနှစ်သက်၏အိုးကြည့်ပါနော်အားနေတာကဲ့ရဲ့ခံရတာလူတွေကကိုယ်ကဲ့ရဲ့တဲ့ခါမှာကျွန်တော်တို့ကစိတ်ပြည့်ရမှာမဟုတ်ဘူးကျွန်တော်တို့ကခရိယန်ဖြစ်တဲ့အတွက်ကြောင့်ခရစ်တော်ရဲ့အမှုတော်ခရစ်တော်အတွက်တက်တည်ခံတဲ့အတွက်ကြောင့်အမှုတော်ဆောင်တဲ့အတွက်ကြောင့်လူတွေကကဲ့ရဲ့တယ်နှိမ့်တယ်ဆိုရင်အဲ့ဒါဒီကျွန်တော်တို့ကဂုဏ်ယူရမယ့်အရာဖြစ်တယ်ကဲ့ရဲ့ခါချိုးတဲ့ခြင်းဆင်းရဲနှိပ်စက်ခြင်းကြက်တီးဆိုဒုက္ခဝေဒနာခံခြင်းတို့ကိုငါနှစ်သက်တယ်။ဘာကြောင့်လဲ။အကြောင်းမူကားငါသည်အားနေသောအခါတကိုးနဲ့ပြည့်စုံ၏တဲ့။ဟာလေလုယာ။အာမင်။ငါသည်အားနေသောအခါတကိုးနဲ့ပြည့်စုံလျက်ရှိ၏တဲ့။အောင်စရာကောင်းတော့။ဒါဘာကြောင့်လဲ။ဒါကတကယ်ဝိညာဉ်ရှိတယ်လို့။တန်ရှင်းသောဝိညာဉ်တော်တကယ်ကိအောင်တဲ့
တက်တာသခင်ယေရှုခရစ်ကျွန်တော်တို့အသက်တာမှာတကယ်ရှိတဲ့အသက်တာဟာအဲ့ဒါလို့ဖြစ်တယ်ရှင်ပေါလုကိုကြည်လိုက်တခြားဝေးမကြည့်နဲ့ရှင်ပေါလုကဘာပြောတယ်လဲငါသည်ခရစ်တော်ကိုတူတကယ်တူကျင့်တကယ်တူငါနီးတူတင်တို့သည်ကျင့်ကြလို့တဲ့ဟုတ်တယ်နော်အဲ့တော့ကျွန်တော်တို့ဒီရှင်ပေါလုကိုပုံစံနဲ့ကျွန်တော်စံပြနမူနာပြထားမှကျွန်တော်တို့ယူရမှာကဲအဲ့တော့ရှင်ပေါလုရဲ့ဘဝကိုကြည့်အောင်တစ်ချက်ကလေးသူ့ဘဝပြောင်းလဲပုံလေး AD 35မှာသူပြောင်းလဲတယ်မှန်လားနော် AD 35မှာသူ born again ဖြစ်သွားတယ်ခရစ်တော်နဲ့တွေ့တယ်နောက် AD 55ရောက်တဲ့ခါကျသူဘာပြောလဲကြည့်အောင်တစ်ကော55တစ်ကိုမှာသူစာရေးလိုက်တဲ့အခါမှာသူဘာတွေ့ရတယ်လဲဆိုတော့ငါသည်အညံ့ဆုံးသောတမန်တော်ဖြစ်၏တဲ့တမန်တော်ဟုခေါ်ဝေါ်ခြင်းကိုမထိုက်ဟာသူပြောင်းလဲပြီးတဲ့လောက်နှစ်20မှာနော်ဒါကြောင့်ပြောင်းလဲရတဲ့ကျွန်တော်ချက်ချင်းတကယ်ပြေဝတဲ့ခရိယန်တက်တာကိုကျွန်တော်မရသေးဘူးခရိယန်တက်တာဒီတစ်ဆက်ကျွန်တော်သွားတယ်လို့ပြောတယ်မလားဒါကြောင့်မလို့ဆက်ပြီးတော့သွားနေတယ်ဆိုတော့အဲ့မှာ AD 35မှာလို့ပြောမယ် AD 55မှာ Cording ကိုသူစာပို့လိုက်တဲ့အဲမှာရေးလိုက်တော့နှစ်ပေါင်း20ကြာတယ်အဲ့မှာသူဘာပြောလဲငါဒီတဲ့တမန်တော်တွေအားလုံးထဲမှာအညံ့ဆုံးသောတမန်ဖြစ်ပြီးတော့တကယ်ပြောမယ်ဆိုရင်တမန်တော်လို့တောင်မှငါမခေါ်ထိုက်ဘူးမတန်ဘူးနောက်တစ်ခါဆက်လက်သွားတဲ့အခါ50-61နောက်6နှစ်ကြာတဲ့အခါမှာသူဘာဆက်ပြောလဲအဲ့ဖက်အတင်းတော်ကိုသူစာရေးလိုက်တယ်38မှာတန်ရှင်းသူအပေါင်းတို့တွင်အငယ်ဆုံးသောသူထက်သာ၍ငယ်သောငါအားအငယ်ဆုံးသောတန်ရှင်းသူဆိုတာခရိယာန်ကိုပြောနော်ယုံကြည်သူခရိယာန်နေထဲမှာတဲ့ကျွန်တော်ဟာအငယ်ဆုံးဖြစ်တယ်လို့မပြောဘူးနော်အငယ်ဆုံးသောသူထက်တောင်သာ၍ငယ်သောသူဖြစ်တယ်တဲ့ဆိုတော့သူတော့မှမရှိတော့ဘူးအောက်ဆုံးနေအောင်သူယူလိုက်တာကျွန်တော်တို့ကဘယ်အဆင့်မှရှိကြတယ်တန်ရှင်းသူထဲမှာကျွန်တော်တို့ကအငယ်ဆုံးလားအကြီးဆုံးလားအလယ်အလတ်လားနော်ကိုယ့်ကိုပြန်သုံးသပ်နောက်ထပ်2နှစ်3နှစ်ကြာတဲ့အခါမှာ AD 63-66မှာသူနောက်ဆုံးတိမိုသီသူ့ရဲ့တပည့်ပေါ့နော်ဒါပါစတာပေါက်ဆလေးအတုစီမှာသူစာရေးတဲ့အခါဘယ်လိုပြောလဲအပြစ်ရှိသောသူတို့တွင်ငါသည်အကြီးဆုံးဖြစ်၏ဟာအပြစ်နဲ့ပတ်သက်ရင်ငါအပြစ်ရှိဆုံးမှာတော့ငါဟာအကြီးဆုံးဖြစ်တယ်ဆိုတာငါဟာအပြစ်ရှိဆုံးဖြစ်တယ်စဉ်းစားကြည့်ပါဒီကနေ့ကျွန်တော်တို့ကိုအပြစ်တင်လို့ရှိရင်ကျွန်တော်တို့မခံချင်ကြဘူးအမှန်တော့ကျွန်တော်တို့ဟာအပြစ်ရှိတယ်ဆိုတော့သိရမယ်ရှင်ပေါလုရဲ့တက်တာပြောင်းလဲမှု၃ခုကြည်ပါဒါဟာကျွန်တော်တို့ရဲ့တက်တာဖြစ်ရမယ်ကဲနောက်ဆုံးခုတော့စိတ်နှလုံးနှိမ်ချသောသူတို့သည်မင်္ဂလာရှိကြ၏အကြောင်းမူကားကောင်းကင်နိုင်ငံတော်သည်ထိုသူတို့နိုင်ငံဖြစ်၏တဲ့ကဲကောင်းကင်နိုင်ငံတော်ကိုကျွန်တော်တစ်ချက်ကလေးပြောမှနေကုန်ချုပ်မယ်ကောင်းကင်နိုင်ငံတော်လို့ခေါ်တဲ့အခါမှာဒီမှာနိုင်ငံတော်လို့ခေါ်တဲ့အခါမှာသူ့ဂရိတ်လိုကြည့်လိုက်မယ်နော်ဂရိတ်ကိုကြည့်ဖို့လိုတယ်ဘာဖြစ်လို့လဲဆိုတော့သူကဘာစီလေယာလို့ခေါ်တဲ့ဂရိတ်စကားလုံးဟာဒီလိုပထဝီအနေထားပေါ့နော်အမေရိကန်နိုင်ငံကမ္ဘာမြေပုံကိုကြည့်မှဘောင်ခတ်ထားတဲ့မြေကြီးပေါ်မှာရှိတဲ့ဒီလိုနိုင်ငံနော်အမေရိကန်နိုင်ငံကနေဒါနိုင်ငံအဲ့လိုဟာမျိုးအဲ့ဒါမျိုးလဲဟုတ်တယ်နောက်တစ်ခုကဘယင်တပါအုပ်ချုပ်တဲ့နိုင်ငံဘယင်တပါအုပ်ချုပ်ကဘောင်လဲပါတယ်တိုးတော့ဒီဘယင်လွှမ်းမိုးနိုင်တဲ့အထိဒီဘယင်ရဲ့အောဇာအာနာရောက်နိုင်တဲ့အထိဒါဟာပါစီလေယာဖြစ်တယ်ဒါကြောင့်မလို့ကျွန်တော်သိထားဖို့ကကောင်းကင်နိုင်ငံတော်လို့ကျွန်တော်ပြောတဲ့အခါမှာကောင်းကင်မှာရှိတဲ့ကွက်ထားတဲ့ဟာတစ်ခုပဲကျွန်တော်တွက်လိုက်မယ်မဟုတ်ဘူးအဲ့ဒီကောင်းကင်နိုင်ငံတော်လည်းဖြစ်တယ်တိုးတော့ဒီမြေကြီးပေါ်မှာလည်းဖြစ်တယ်ဒါဆိုမြေကြီးပေါ်မှာဘယ်လိုဖြစ်တာလဲဘယ်လိုရှိတာလဲကျွန်တော်စိတ်နှလုံးကိုအုပ်ဆိုးတယ်ဖယားသခင်ဒီကျွန်တော်တို့ကိုအုပ်ဆိုးတယ်ဆိုရင်ကျွန်တော်တို့အထဲမှာလည်းပဲကောင်းကင်နိုင်ငံတော်ရှိတယ်ဒါကြောင့်ယေရှုဘာပြောလဲကိုရောသူတို့မေးကြတယ်ဘယ်တော့နိုင်ငံတော်တည်ထောင်မလဲအဲ့တော့ယေရှုဘာပြောလဲပထမဆုံးနောင်တရကြတော့အချိန်လေးကပ်ပြီဘာပြောနိုင်ငံတော်တည်လို့နေပြီဒါနိုင်ငံတော်တည်လို့နေပြီဆိုတော့စာကတော့ဗတ္တိဇံဆရာယောဟန်ပြောတယ်ယေရှုဘယ်လိုပြောတယ်နိုင်ငံကောင်းကင်နိုင်ငံတော်ဒီတင်တို့အနား၌ရှိတယ်နောက်တစ်ခါသူပြန်ပြောတယ်ကောင်းကင်နိုင်ငံတော်တင်တို့အထဲ၌ရှိတယ် The kingdom of heaven is near among you The kingdom of heaven is
in you ကျွန်တော်ထဲမှာလည်းရှိတယ်တဲ့ဆိုတော့ဘာစီလဲရရဲ့သဘောကနိုင်ငံလို့ကျွန်တော်ပြောလိုက်လို့ရှိရင်ကျွန်တော်တို့ကနယ်နိမိတ်ပဲကျွန်တော်သွားကြည့်တတ်တယ်အခုကဘာစီလဲရခေါ်တဲ့ကောင်းကင်နိုင်ငံဒီနယ်နိမိတ်တစ်ခုတည်းမဟုတ်တော့ဘူးနယ်နိမိတ်မဟုတ်တော့ဘူးနယ်နိမိတ်တတ်မှလည်းမပြောအဲ့ဒီအုပ်စိုးသူတယောက်ဘယင်ရဲ့ဩဇာအာဏာလွှမ်းမိုးတဲ့ပုဂ္ဂိုလ်တိုင်းသွားတဲ့နေရာမှာအဲ့ဒီနိုင်ငံဟာပါသွားတယ်ကဲတော့အားလုံးရှင်းသွားအောင်ကျွန်တော်တခုနောက်ပုံစံတစ်ခုကျွန်တော်ပြမယ်ကျွန်တော်ဒီဘုဒ္ဓတအနေနဲ့ပေါ့တခုပေါ့ကောင်းကင်နိုင်ငံတော်နဲ့ဖျားသခင်နိုင်ငံတော်ဆိုပြီးတော့ကျမ်းစာထဲမှာကျွန်တော်တွေ့ရလိမ့်မယ်အဲ့ဒီခါမျိုးမှာမတူဘူးလားလို့ကျွန်တော်ထင်လိမ့်မယ်ဒါပေမဲ့အတူပါတယ်အတူတူပဲအတိတ်ပဲတူတယ်စကားလုံးကွဲတယ်ရှင်မာကုရှင်လုကာရှင်ယောဟန်ကအများသောအားဖြင့်သူတို့ကဖျားသခင်ရဲ့နိုင်ငံတော် The Kingdom of God အဲ့ဒါအများဆုံးသုံးတယ်66ကြိမ်လောက်ရှိတယ်ရှင်မာသဲတယောက်ကပဲကောင်းကင်နိုင်ငံကိုသုံးတယ်32ကြိမ်သူသုံးတယ်ဘာကြောင့်လဲကျန်တဲ့ကျမ်းရတဲ့ကျွန်တော်တို့မှာရှိတဲ့ခရစ်ဝင်ကျမ်း၄ကျမ်းရှိတယ်3ကျမ်းစလုံးကတော့ဖျားသခင်ရဲ့နိုင်ငံတော်လို့သုံးပြီးတော့တကျမ်းကကောင်းကင်နိုင်ငံတော်လို့တိကျတော့သုံးတယ်ဘာကြောင့်လဲဆိုရင်ဂျူးလူမျိုးတွေကဖျားကိုအရာကြောက်ကြတယ်လူတွေဟာအရာအပြစ်ရှိတဲ့အတွက်ကြောင့်လူရဲ့ပါဇက်တီလည်းပဲမတန့်ရှင်းဘူးအဲ့ဒါကြောင့်မလို့ဒီမတန့်ရှင်းတဲ့လူပါဇက်ကနေဖျားဆိုတဲ့တန့်ရှင်းတဲ့ဖျားရဲ့နာမည်ကိုမခေါ်ရဘူးမခေါ်ထိုက်ဘူးခေါ်ရင်ပြစ်ရှိတယ်ဆိုမှဖျားနာမည်ကိုတော့မခေါ်ရဲဘူးဒါကြောင့်ကျမ်းစာထဲမှာရေးတယ်အေလိုဟင်ဒါမှမဟုတ်ရင်ယာဝဲလို့သူကရေးတဲ့ခါဆိုရင်သူကတွေ့တဲ့ခါဖတ်တဲ့ခါကျတော့အေလိုဟင်လို့သူကမဖတ်တော့ဘူးအာဒိုနိုင်လို့သူကဖတ်လိုက်တယ်ဘာမှမဆိုင်ဘူးဘာဖြစ်လို့လဲဖျားစကားကိုပါဇက်ကမပြောဖျားနာမည်ကိုပါဇက်ကခေါ်လို့မရဘူးခေါ်ရင်ပြစ်ရှိတယ်အဲ့ဒါကြောင့်လို့မခေါ်ရဲလို့မလို့စကားလားယာဝဲဆိုရင်မှာအဲ့ဒီမှာယာဝဲမှာပါတဲ့ vowel a နော်အဲ့ဒါဒီဟာကိုယူပြီးမှတခါအာဒိုနိုင်လို့သူခေါ်လိုက်တာအဲ့ဒါကြောင့်ပြောချင်တာဂျူးလူမျိုးတွေကဖျားကိုအရာကြောက်တဲ့အတွက်ကြောင့်မလို့ဖျားသခင်ရဲ့နိုင်ငံတော်မှာလူတွေသွားမယ်လူတွေဝင်မဲ့ပါရင်ဖျားသခင်နိုင်ငံတော်လူရဲ့အထဲမှာရောက်လာမယ်ဆိုတော့မျိုးကဂျူးလူတွေနားမလဲနိုင်ဘူးလက်မခံဘူးဒါကြောင့်ရှင်မာသဲဟာသူ့ရဲ့ဂျူးလူမျိုးတွေစီမှာသူ့ရဲ့ကျမ်းကိုရေးလိုက်တဲ့အတွက်ကြောင့်သူရေးတဲ့ကျမ်းကိုဖတ်မဲ့လူတွေဟာဂျူးတွေဖြစ်တဲ့အတွက်ကြောင့်ဂျူးတွေရဲ့ context ကိုကြည့်ပြီးတော့ဖျားသခင်ရဲ့နိုင်ငံတော်လို့မသုံးဘဲနဲ့ကောင်းကင်နိုင်ငံတော်လို့သူသုံးတာဖြစ်တယ်မလားပါကဲဟုတ်ပြီခုကျွန်တော်ပြောပြမယ် Alexandra Greek စစ်ဘရင်ကြီးမဟာ Alexandria the Great Alexandra ဤတော့ Greek ကနေ Egypt ကိုတော့တိမ့်ပိုက်တော့မယ် Egypt ကိုတိမ့်ပိုက်တော့မယ်အတွက်ကြောင့်မလို့သူ့ရဲ့အရှိန်အဝါကရာကြီးနေတာဟာ Alexander စစ်တပ်လာပြီဆိုရင်ပြီးပြီလူတွေကမခုခံကျင်တော့ဘူးမထူးဘူးရှုံးမှာပဲအဲ့လောက်နိုင်မယ်ကြီးတဲ့ချိန်မှာ Alexander the Great ကသူ့ရဲ့စေတမန်တယောက်ကို Egypt ဘုရင်စီမှာလွှတ်လိုက်တယ်လွှတ်လိုက်တဲ့သူလွှတ်လိုက်တဲ့သူဟာတခြားစစ်သားတွေလည်းခေါ်မသွားဘူးနော်အဆောင်လည်းမပါဘူးတခြားစစ်သားတခုမရှိဘူး Alexander the Great ရဲ့ရွှေလက်စွပ်ဘယင်လက်စွပ်အဲ့ဒါလေးကိုပဲအဲ့ဒီမှာထည့်မှာသွားတယ်မြင်တယ်Alexander ရဲ့လူလာမယ်ဆိုတဲ့တင်းကသူကြားပြီးတဲ့ခါကျတော့ Egypt ဘုရင်ဟာစစ်တပ်တွေအထက်ထက်စောင့်တဲ့ထဲမှာပလင်ပေါ်မှာခါရကြနာသူထိုင်နေတယ် Alexander the Great ရဲ့စိတ်တမန်ရောက်လာတဲ့ခါသူခတ်တီတွေပဲလူတွေကိုဖျက်ဆီးသွားပြီးမှအဲ့ဒီ Egypt ဘုရင်ရှေ့မှာသူရောက်တော့ Alexander the Great ရဲ့အမိန့်ပါတယ်ဆိုမှသူရဲ့လက်စွပ်ကိုပြလိုက်တယ်ဒါ Alexander ရဲ့လက်စွပ်ဖြစ်တယ်သူ့ရဲ့ကိုယ်စားကျွန်တော်လာတယ်ဆိုတဲ့အဓိပ္ပာယ်လက်စွပ်ကိုသူကင်တယ်ကင်ပြီးတော့သူပြောလိုက်တယ် Alexander ကဘာလုပ်ပါလို့ပြောတယ်အဲ့ဒါကိုချက်ချင်းကျွန်တော်အခုအကြောင်းကြားဖို့ကျွန်တော်ပြန်ရမယ်နေဦးခဏလို့မောင်မင်းခဏလေးနေဦးဒီဥစ္စာစဉ်းစားဖို့လိုဦးမယ်ထင်တယ်အရန်ခက်တဲ့ဥစ္စာဖြစ်တဲ့အတွက်ကြောင့်ဒီမှာရှိတဲ့မူကြီးမတ်ကြီးတွေနဲ့ကျုပ်ဆွေးနွေးအောင်မယ်ဆွေးနွေးပြီးတဲ့ခါကျွန်တော်
Pira net card chimbe, a champion, Lutia Klubma, champion like me. No. I didn't see the Mamiabu. No. Don't chant to chant you like it. But in yet, but in tiny red tango, not Mijibona. Sitakalo. Tiny red tango, I bayin tango. The card don't have wine in Mijiboma. Alexander the Great Ma, Janopian Joyami appear, Mayamachin, a shiminjiha, Disiani apingo, Taco in the pew. Sensaji. Toma seta diama, setadia maromabauno. Seta namalem, Seta, Lennes road, that town on Tumababu. Pemetu Babale, Alexander the Great less supper. Alexander the Great power. Eddie Hanna to a main pillar. A shame Menji ha, Joko, up him a payment in DC Wangani, Joko Mapu. Ha! To me, and being what I make to appear. To a bale. Alexander at the bay, John Bay. A sim, second bay, sit a mammy. Todo lebe, Alexander ya power to the Caradima, Sotalajima, a main to like the catcher. Deep a yam alone I move. Tamadoyebu, Abule, Tatala Dilugo Nina Mobu, Dilugo Pongana Mobu, Alexander go, Bama Tempera Tolana, Pitoma. Anything to Apiology, Tidwan in error to Babiole. Gay Cadaso in Lebe, Mommy, Twalido. Alexander Drico Piolaipa. A main or she let a colo piece of Babilo. John Jalaiba. Okay, I jam to Piandoari. Alexandra di Mamashiba. Todo lebe Alexandra di Payinji and Nalondarema, the carrot topa wimpiro, Ocho like that. Egypt Payinji go Ocho like that, Egypt Payinji, Alexandra go Mamia do lebe, di Macono, Nakan be that. Era di Basilea yet the baby. Basilea. Tajamolo, Jonoro di Ninja Nalonsi do di Mingla Shebejo, Gonkin Nangandi, Toturi Nangalapuraka Ma, Ninja do the bush, Nature de Saint Alonsi de Yongji do Kriya, Simmaye, Ateta, Nalondarema, Payata Kindi, Baye and Pine, O Soro Muilo Solara Pide, Hallelujah, Amen. I don't know, so the Champaglia. Babio the Lesra, which not my papiami. Mimi a picture. Agoya made a chinigo, Yota Ninchaswa won canto to Rudi, Mingala Shijai. A jamuga told Rudi Piatki, a low dogo, like shouto, Gonkin Nangantamia, Pichalini. A yautang piashin county paper say, Amen. Jesus.